မိုကရေစီကောင်ဆောင်ငြိမ်းချမ်းရေးနိုဘယ်ဆုရှင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတော်ဆန်းစုကြည်ဟာဒီကနေ့ဇွန်လ19ရက်နေ့မှာအသက်68နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်ဒေါ်ဆန်းစုကြည်ဟာဥရောပခီးစဉ်ကို18ရက်ကြာတွားရောက်နေတဲ့အတွက်ဝင်းနစ်ရှင်မပါရှိဘဲဝင်းနစ်ပွဲကိုရန်ကုန်မြို့ရွှေဘုံတိုင်းမှာရှိတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးချုပ်မှာကျင်းပခဲ့ပါတယ်မြန်မာနိုင်ငံမျိုးသမီးများနေ့အဖြစ်ဂုဏ်ပြုသတ်မှတ်ထားတဲ့ဒေါ်ဆန်းစုကြည်ရဲ့မွေးနေ့ပွဲကိုတော့နာယကအဖွဲ့ဝင်တွေအဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့ပြည်သူလူထုကတောင်းတောင်းဖြတ်ဖြတ်လာရောက်ဂုဏ်ပြုချီးမြှင့်ခဲ့ကြပါတယ်။အဲဒီမွေးနေ့ပွဲမှာပဲအမေတော်ခင်ကြီးဖောင်ဒေးရှင်းနဲ့ဥဝင်းတင်ဖောင်ဒေးရှင်းတို့အတွက်လူငွေတွေကိုပေးရခဲ့ပြီးပန်းရည်လန်ကွန်ရဲ့မြမလူမှုဘဝကွန်ရက်တို့မှလည်းလာရောက်အားဖြင့်မွေးနေ့သင်းတွေတည်ဆိုပေးခဲ့ကြပါတယ်ဆက်ထဲမှာပဲဂျပန်နိုင်ငံရောက်မြန်မာတွေကဂုဏ်ပြုချီးမြှင့်တဲ့အညာတရသူရဲကောင်းစု၅စုကိုတော့အချင်းကြောင့်နေစဲနိုင်ငံရေးကျင်းသားများကိုစားမိသားစုဝင်တွေကလက်ခံခဲ့ကြပြီးယေစုတင်စကားပြောကြားခဲ့ကြပါတယ်။တတိယအကြိမ်ရောက်အညာတရသူရဲကောင်းစုရသူများကိုကြီးညာပေးပါမယ်။အညာတရသူရဲကောင်းရသူ၅ဦးရှိပါတယ်။အန်တိုနီ၊ပသိန်းတော်ဟူပြီးတော့လွတ်မြောက်လာတဲ့သူဖြစ်ပါတယ်။ဥခေမာဆာရကကိုချမ်းသာအင်းစိန်ဆောင်မှာပဲရှိပါသေးတယ်လွတ်မြောက်သေးပါဘူးမန္တလေးဟောမြင်းညာထောင်မှာလွတ်မြောက်လာပြီဖြစ်ပါတယ်ခုတိုင်သာရမှာနေပါတယ်မောင်လေးရထောင်တာဝရီထောင်မှာပဲရှိပါသေးတယ်လွတ်မြောက်သေးပါဘူးကိုလေးရထောင်မှာမောင်လေးရထောင်မှာဘာဥဒင်းဦးဝေးဒီဖောင်ဒေးရှင်းအတွက်လူဝင်နေသိကိုပြန်လည်ပေးရလူသားတွေဖြစ်ပါသည်ဒီကနေ့ဇွန်လ19ရက်နေ့မှာတော့ဒေါ်ဆန်းစုကြည်ဟာသူမရဲ့68နှစ်ပြည့်မွေးနေ့ပွဲကိုခင်မွန်းတဲ့တားနှောင်းရုံးနဲ့အတူနှစ်တော်ကြာနေခဲ့ဘူးတဲ့ဗြိတိန်နိုင်ငံအောက်စ်ဖို့မြို့မှာမိသားစုနဲ့အတူမွေးနေ့ပွဲကိုကျင်းပမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။